င်္ဂလာပါရှင်။နေ့စောကြီးဖျားချောင်းသွားကြတယ်။ဒီနေ့က All Saints Day ဖြစ်တယ်။ကလေးတွေဝေကျွေးရပါတော့။တစ်ခါတလေပါ easy because all all of them Saints Day start activity လေးလောက်ခိုင်းနေ။ညာနဲ့အဖိုးနဲ့ဖွားနဲ့တူသွားပြီးတော့ local library လေးသွားကြတယ်။စောက်တွေဖတ်တယ်၊စောက်တွေငှားတယ်။ပြီးတော့ခုက holiday အနည်းတွေဆိုတော့ဆိုင်နေတာ we have these at home. အခါအင်းစင်နေရလေးတွေသွားကြည့်ရတော့အရန်ကို holiday vibe ပေါ့နော်။ရကလေးတွေလည်းပျော်ပါတယ်။ဝယ်တာမဝယ်တာတော့ပါပါနော်။သွားကြည့်ရအရန်ကိုချစ်စရာလေးတွေပြောစရာလေးတွေပေါ့နော်အဲ့ဒါလေးသွားကြည့်ဒီခါကျတော့အမြင့်ဆုံးကရှောက်တာတီရှောက်တော့ကိုယ်နောက်ကနေတောက်ရှောက်လိုက်ဒါအထူးဆန်းလေးတွေပြပြီးရင်မှရာထဲတော့ထဲရောက်သွားပြန်ပြီရာထဲတော့ထဲမှာဟိုဟာစီဒီဟာစီဟိုသွားတီသွားပေါ့နော်အရာထဲမှာသူ့ဖို့သူကတဲလာတာပြန်ရောက်အိမ်ပြန်လာကြပုံမှန်တိုင်းစော့ချင်တဲ့ဟာလေးတွေသူတို့စော့ပုံဆွဲချင်တဲ့ဟာလေးတွေဆွဲကိုကတော့အိမ်တန်ရှင်းရေးတစ်ချက်လောက်ပေါ့နော်သူတို့ကတော့ဒီချိန်မှာ rest ပေါ့နော်နိုင်စတာရီပြုတ်လေးပေါ့နော်ရာဒီတို့ကလည်းအေးဆိုတော့စတာကိုကောင်းกินလိုက်တယ်နည်းနည်းတူသွားဒီဆန်လေးကိုလော်တယ်ဟောပြီးရမယ်စတာကိုရင်ပြုံးနေလိုက်တာပေါ့နော်အဲဒါကိုဆိုရင်စတာနဲ့ဒီလိုရောချလိုက်တယ်နော်ရမ်းမွေးရဲ့အဲ့လိုဆန်ဟောပြီးချက်တယ်ဒီကလေးတွေရိုင်းဟောဘဲနဲ့ချက်တဲ့ဟာနဲ့ဟောပြီးတော့ချက်တဲ့ဟာဆိုပြီးတော့ကိုစားကောင်းတယ်လို့ပြောတာပေါ့နော်ဆိုတော့အင်္ဂလိပ်လေးလောပြီးတော့ချက်တာဒီကောင်နဲ့ပြီးတော့ဒီမှာဟိုရဲ့ကော်ဂိုင်းရဲ့အမေသားလေးရဲ့ကျော်လိုက်တဲ့ညစာချိုးပြီးတော့စိတ်ပြီးတော့အရင်စားလို့ကောင်းပါရဲ့ try ကြည့်ပါနော်